mingla ba khamya mingla ba di ni chon la sa ni ya ni twet thadin sa bo ga phat sia season ko lo chon a ka ne chon chan nai so ne ko tin set pe do ma khamya okay ku ya nai so win di ni twet la de thadin sa ri cha ne de myan phone ni ya lo da tot tor le ko sai win sa sia ri a myai be myai ba de okay okay ba da prama u so chon a thadin de bo ko lo di ni twet la de thadin sa cha ne ri ye tot tor myan myai myan phone ni ma tin tha de ban na ban kai sa bo da ro pi ke de chon lo ti ya ni ya law ka ma da tot tor le ko ne ke ya le de tha wa de kai sa bo no da ro ဒီသတင်းစာချန်နယ်မြန်နှာဖုန်းတော်များကတင်ထားပါတယ်ဘန်နဘန်ကိစ္စအားတဲ့ကောလာဟာလဖြစ်ပြီးတော့ဒါဒီကောလာဟာလဖြန့်သူကိုအရေးယူဖို့စီစဉ်နေတယ်ဆိုပြီးတော့မာနိုင်ငံတော်ဘဟုဘန်ရဲ့ညွှန်ကြားရေးမှုချုပ်ဦးဝင်းတော်ကပြောလိုက်တယ်ပေါ့နော်ဒါတော့သူဒီထရုံမြတ်မှာလည်းပါတယ်ဒီမှာဆိုလည်းဘန်နဘန်ဆင်းပြတ်တယ်မြဲဆိုတော့သတင်းမမကန်ပေါ့နော်သတင်းမတင်သူကိုအရေးယူနိုင်ဖို့ဘန်
ဒီနေ့ထွက်လာတဲ့သတင်းစာချန်နယ်ရဲ့တော်တော်များများရဲ့မျက်နှာဖုံးမှာတင်ထားပါတယ်ခင်ဗျဟုတ်ကဲ့ဒီစာနယ်ဂျမဆိုလို့ရှိရင်ဒီလိုတမန်တော်ထိုက်တဲ့တွေ့တဲ့လှုပ်ဆောင်ချက်လှုပ်ဆောင်နိုင်နေဆိုပြီးတော့တို့ပြည်ခိုင်ပြုတ်ရဲ့ဒါလွတ်တော်အမဲပေါ့နော်ဒါပြည်သူလွတ်တော်ကိုယ်စားလှယ်ဦးတောင်းရရနေပြီးတော့ဒါမီဒီယာတွေမြန်မြန်ကိုဖိအားကြဲတဲ့ဒါလည်းရှိခဲ့တယ်ပေါ့
ဒီနေ့ကျွန်တော်တို့ဒီနေ့ထွက်လာတဲ့သတင်းစာဂျာနယ်ရီရဲ့တော်တော်များများမြင်တဲ့ဖုန်းနံပါတ်တွေပြီးတော့ဒီစာပြီးတော့တက်မတော်ရဲ့ဒုတ်ပိုင်ခွင့်နဲ့နိုင်ငံတော်ချုပ်ချာအာဏာကိုထိခိုက်မယ်ဆိုလို့ရှိရင်တက်မတော်ကဖွဲ့စည်းပုံအခြေခံဥပဒေရောဒုတ်တောင်ရဲ့အရေးသုံးပါးကိုကာကွယ်နေတဲ့အဖွဲ့ဖြစ်တဲ့အတွက်ထိတိုက်တွေ့နိုင်တယ်ဆိုပြီးတော့ဒါကတော့ဦးတောင်ရဲ့ဒါဒီလိ
no ta le ho chano da ye chi de chang ya sai win sa sia chang ya to khu ba naw ta to khu ga lo chano da shakai pi ne bo shakai pi ne ne patat de rin le to khu ba da ga lo mni ga rong a mna pai son la 7 ya ni mna pai ga hle si la de bengali 104 u ko phan si ya mi ke de bo no da le ya lo chano da voice ma le tin na de tacha tin sa channel ma le pa de bo tin tha ba de okay ba da shate de taw ma tu ro ga lo 14 pyat pi lo da kan bo ko yauk la de lo ro da de lo myo ပြောတာဗောနော်ဒါတွေကိုဒေသခံတွေကတွေ့ပြီးတော့သက်ဆိုင်ရာကိုအကြောင်းချပြီးတော့ဒါသူတို့ကိုဖန်ဆီးထားတာဗောနော်မနေ့ကဇုံနဲ့ဒါလူမှုကွန်ရက်ဆာမျက်နှာတွေမှာလည်းဒီကိစ္စကိုပါနေရရှိရပါဘူးဟုတ်ကဲ့ပါကိုရန်နိုင်ဇုံဝင်အဲ့ဒါဆိုဒီနေ့အတွက်အိဒါအဘောဗာများဖတ်ပြဖို့ရှိမလဲဗျအဘောကတော့ကျွန်တော် The Voice ကရွေးထားတာဗောဒါကတော့ကျွန်တော်တို့မုံစကားတာစီကာဝေးပြည်သူဗန္နာငွေများအဟောတိကမဖြစ်စေလို့တဲ့ဒါကတော့ဒီအိဒါတုံးသက်ထားတာဗောနော်ဒါ Facebook လူမှုကွန်ရက်ဆာမျက်နှာပေါ်မှာအမုံစကားပြောတဲ့အကောက်အချို့ကို Facebook တာဝန်ရှိသူများကပိတ်ပင်လိုက်ပြီးတော့ဒီနောက်ကမှာခွဲကြောင်းများရှိနေတယ်လို့သို့မဟုတ်အခြားအကျင့်စင်များရှိနေတယ်လို့ဆိုပြီးဝေဖန်စော်ကြောမှုတွေဖြစ်ပေါ်လျက်ရှိပါတယ်တဲ့ဒါအကြောင်းကတော့လက်ရှိအန်လိုက်အစိုးရကိုစက်ကျင်သူများအဖြစ်နာမည်ကြီးနေတဲ့လူပုဂ္ဂိုလ်တဦးနဲ့အမျိုးသားရေးဝန်တာနုခေါင်းစဉ်အောက်မှာပေါ့နော်ရဟန်းနှစ်ပါးတို့ကိုတဲ့သူတို့အကောက် Facebook ကိုအမုန်းစကားပြောဆိုမှုခေါင်းစဉ်ဖြင့်ပိတ်ပင်လိုက်ပါတယ်ဆိုပြီးဒီမှာအဲ့ဒါတော့ဒါပြောထားတာပေါ့နော်ဒါကတော့လွန်ခဲ့တဲ့ကိစ္စမှာပဲဒီကျွန်တော်တို့မြန်မာနိုင်ငံရဟန်းနှစ်ပါးကိုဒီ Facebook ကအမုန်းစကားပြန်ပွားရေးဆိုပြီးခေါင်းစဉ်နဲ့တို့အကောင့်တို့ပိတ်လိုက်တဲ့ပုံစံရှိတာပေါ့ဒီထဲမှာကျွန်တော်ပြီးခဲ့တဲ့လွှတ်တော်ပထမချိန်လွှတ်တော်တော့အမျိုးသားလွှတ်တော်ကိုစလဲဦးလှဆွေပေါ့သူ့ရဲ့အကောင့်လဲပိတ်ခံတယ်နေတာမှာပါပါပါเนาะဟုတ်ကဲ့ပါဒီတော့ဒီလိုထို့အပြင်နဲ့ဒီလိုပိတ်ခံရသူများမှာအာနာလက်လွတ်လိုက်ရပြီးနောက်လက်ရှိအတိုက်ခံဖြစ်သွားတဲ့ပါတီနဲ့သူတို့ပါတီအရေးမကင်းသူများဖြစ်နေပြီးတော့အဲ့ Facebook ကမျက်နှာလိုက်ချင်းဒါမှမဟုတ်ခေါ်ကြဆက်ဆန့်ချင်းလားတဲ့ဒါ Facebook ကိုဘာသာပြန်ပေးအတိပယ်ကောက်ပေးအမုန်းစကားပြောဆိုသူအဖြစ်ဒါရွေးချယ်ပေးသူမြန်မာနိုင်ငံဘက်မှ Facebook နဲ့ပူးပေါင်းဆောင်ရွက်နေသူများရဲ့ညံအမျှော်မြင်နှဲပါတော့လို့ရဒါမှမဟုတ်တမင်ရည်ရွယ်ချက်ရှိရှိလှုပ်ဆောင်ပေးတော့ဆိုတာလည်းမေးခွန်းထုတ်စရာဖြစ်သွားစေခဲ့ပါတယ်တဲ့ဒီမှာနောက်တစ်ခုထပ်ရေးသားတဲ့ကများဒီနေရာမှာပေါ့နော် Facebook ဟာမြန်မာနိုင်ငံအပါအဝင်ကမ္ဘာနိုင်ငံအသီးသီးမှာအမုန်းစကားပြောဆိုမှုများကိုတားဆီးကာကွယ်ရမှာတဲ့ဒီတက်ဆိုင်တဲ့နိုင်ငံများရဲ့လက်ရှိအလားရအစိုးရများနဲ့တရားဝင်ဆက်သွယ်ပူးပေါင်းချက်မရှိဘဲလုပ်ငန်းအကောင့်ထယ်ဖို့ရန်မြည်တို့များမဖြစ်နိုင်ကြောင်းလည်းမေးမထားသင့်ပါဘူးတဲ့ဒါကတော့ Facebook လက်ရှိအချိန်မှာလုပ်နေတဲ့အချိန်မှာလက်ရှိအလားရအစိုးရနဲ့ဆက်သွယ်ပူးပေါင်းပြီးတော့လှုပ်ဆောင်တယ်ဆိုလည်းတုံးသက်လို့ရတယ်ဆိုပြီးတော့ဒါအဲ့ဒီတော့ထုတ်ပေါ်တာပါနော်ဟုတ်ကဲ့ပါခင်ဗျဒါကတော့ဖြစ်နိုင်ခြေရှိပါတယ်ဆိုတော့ဒီလက်ရှိအလားရအစိုးရနဲ့လှုပ်ဆောင်တဲ့အနေအထားဆိုတော့သူတို့နဲ့ဆက်သွယ်ပြီးတော့တင်မြင်ကလုတ်တလားဆိုပြီးတော့ဒါလည်းမေးခွန်းထုတ်စရာလို့ဖြစ်နေရပါဘူး။ဟုတ်ကဲ့ပါခင်ဗျ။ကျွန်တော်တို့ဒါအပိတ်ခံရတဲ့သူတွေကလည်းကျွန်တော်တို့ခုနကဒီအာဘော်ထဲမှာပါတယ်လို့မျိုးပေါ့နော်။ကျွန်တော်တို့တချို့အမုန်းစကားဖြန့်တာတွေရှိသလိုသူတို့ရဲ့အတိုက်ခံပါတီရဲ့မကင်းရမင်းကြောင်နဲ့ဖြစ်နေပါဘူး။ဟုတ်ကဲ့မကင်းရမကင်းကြောင်နဲ့ဖြစ်နေတယ်။ဒါနောက်ဆုံးအချက်လေးကတော့ကျွန်တော်ထပ်ပြီးတော့ဖတ်ပြချင်တယ်ခင်ဗျ။ဒါကတော့ထို့သူတဲ့ဒီတက်ဆိုင်ရာပါတီအသီးသီးကိုထောက်ခံစန့်ကျင်တော့တဲ့ဒီမဲဆန္ဒရှင်ပြည်သူများဘက်မှာလည်း Facebook ရဲ့မျှတမှုဘက်ဆောင်တောက်ဆောင်စဉ်းစားတွက်ချက်မှု
เจ็บก็จะเป็นมุสยิมอาเนจมีอาชีพแบบว่าเฟซบุ๊กมีมีรูปปาร์ตี้เพื่อที่กูจะเล่าเรื่องด้วยชีวิตท่าเดียร์เรื่องนี้เนี่ยสั่งจริงแต่ถ้าสมมติพี่บอกอะไรไปเลยทุกเบียร์เนี่ยทุกที่พี่บอกเนาะถ้าออนไลน์ลงมือคุยสัมมนาออกมามองสกัดท่าสิการเวียพี่บอกปีดูรู้ยังคุยกูแล้วรู้เลยคุยนานเนี่ยการเวียไปก้าวเนี่ยจะพี่บอกปีดูรู้ยังช่วยเนี่ยจะเนี่ยผมมาท่านสองไปท่าเดียร์ไปนั่งคุยแต่มองมีอะไรสักเส้นทุกท่าเดียร์ เส้นนี้มีอะไรลงเงี้ยสมมติว่าพี่ดูดูว่าเป็นเรื่องมีตาสว่างที่เป็นอย่างเส้นนี้เต็มไปหมดตั้งแต่ชีสจังที่จะรวมพี่บาร์เลยได้หรอที่มองสกัดเดียวท่าสิการเวียพี่ดูดูว่าคุยกูจะรู้เลยคุยนี้การเวียไปก้าวเนี่ยจะพี่บอกที่พี่ดูดูว่าช่วยเนี่ยจะผมมาท่านสองนี่แหละที่เป็นอะไรแต่ไม่มาต่อเส้นทุกพี่บอกถ้าก็ลงเงี้ยสมมติว่าพี่ดูดูว่าเป็นเรื่องมีตาบุกที่เป็นเนี่ยสุดยอดได้หรอไอ้ได้หรอแต่เราสองนี่เนี่ยที่ มอสกาคาซิคาซิกาเวกเขาเนี่ยเอามาพันละงวยเดียวแล้วก็มาพิบัติเนี่ยนะครับต้องได้ทำนะตัวชีวิตจะเลี้ยที่เราอยู่ตัวท่าระบะตัวท่าระบะโอเคปะเนี่ยแต่อาวบีว่าเราจะรู้ตัวเองมันเนาะจะรู้ตัวเองเขาบ้าตัวเองเราบ้าเนี่ยไรจ้าตัวเองเนาะอู้ว่าเลยสักครั้งสิ่งกูตัวเองชูเดียวจ้ะพันสิ่งขังเหี้ยเจมโฮจ้าวเนี่ยเลยนั่นไงเนาะเรียกว่าจะอู้บริโกชูเผาเดียวจ้ะพันขังเหี้ยเจมพิจารณาไงเนาะวิธีมึงก็ปกุปยอจ้าโอเคทำอยู่เ
ဒီမှာနိုင်ငံရေးတိုင်ပင်ခံပုဂ္ဂိုလ်ဖြေချထားတာလေဟုတ်ကဲ့ကျွန်တော်ပြပြပါမယ်ဒါကတော့စခိုင်းရေးကိုသတင်းယူလို့ဖန်ဆီးခံရတာမဟုတ်ပါဘူးနိုင်ငံရေးလိုဝတ်ချက်အုပ်တွေကိုချိုးဖောက်တဲ့အတွက်သာသူတို့ဖန်ခံရတာပါတရားစီရင်စစ်ဆေးမှုနဲ့ပတ်သက်လို့လူတိုင်းမှာလောလောလတ်လတ်ပြန်ကြားသိခွင့်ရှိနေတယ်ဆိုတာကိုရှင်သတိထားမိမယ်ထင်ပါတယ်တဲ့ဒီဖြစ်စဉ်အတွင်း ကိစ္စတိုင်းကလုံထုံးလုံနေတဲ့အတိုင်းပဲလှုပ်ဆောင်နေတာပါအဲ့ဒီကျတဲ့သတင်းတောင်တွေလည်းဒီအမှုနဲ့ရုံချင်းတွေကိုဒီအမှုရဲ့ရုံချင်းတွေကိုဒါပုံမှန်တက်ရောက်စောင့်ကြည့်နေမယ်လို့ပြောရပါတယ်တဲ့ဒီနေရာမှာဘာရေးကြီးလဲဆိုတော့ကျမတို့ကလုံထုံးလုံနေတဲ့အညီတရားဥပဒေနဲ့အညီလုပ်ဖို့ပါနိုင်ငံတော်လိုဝတ်ချက်ဥပဒေကိုချိုးဖောက်မှုအတွက်သူတို့အဖမ်းခံခဲ့ရပါတယ်အခုလောလောဆယ်သူတို့ဟ
timing kan ka raw a lo pyo tha par de ba no da raw de chi che ma ya kan kaisa ne patat pi yo le ne ne ho de lo phit ni de ka ja raw okay kan kaisa yu lo phan na mo tu upade ko chu phaw lo phan na so yo da raw timing kan pauk ko pi da pyo tha da ba okay a upade da timing kan pauk ko ko dai ngo wa di de na nou ne patat lo pi pya lo da phit cha tha de ni tha chi ni ba ba khmyar a de ba pyo jaw naw tin de bo ba no naw tin de bo ko jaw ma ne ya le တော်မင်းများကိုဒနရှင်နေပွဲလောက်ပါတယ်ဗောနော်ဒါပေမဲ့စကန်အာနာပိုင်းအဖွဲ့ကရန်ကုန်တလတရားဒီဇိုင်းပုံစံပြောင်းပြင်တောက်ဆိုထားတယ်ဆိုတော့တာဝန်ရှိသူပြောတယ်ဗောနော်ဒါ7 day မှာပါတာဗောဒါရန်ကုန်တလတရားတိစောက်ချင်းကိုကတ်ကွက်နေမှာမဟုတ်ဘူးတဲ့ဒါဒီဇိုင်းပြောင်းပြဖို့တာတောက်ဆိုနေဖြစ်တာညီမစကန်အာနာပိုင်းအဖွဲ့ဥဆောင်ညွှန်ကြားရေးမှူးဦးနီအောင်ကပြောပါတယ်တဲ့ညီမစကန်အာနာပိုင်းအဖွဲ့ ਨੇ ဒီစိတ်ကန်းလုပ်ငန်းရှင်များကတ်ကွက်နေခြင်းကြောင့်ရန်ကုန်တလတရားတိစောက်ရေးကြက်ကြနေတယ်ဆိုပြီးဒီပြောဆိုနေမှုတွေကိုလည်းဒီညီမစကန်အာနာပိုင်းအဖွဲ့ကဇွန်လ17ရက်နေ့မှာရန်ကုန်မြို့မြမစကန်အာနာပိုင်အဖွဲ့ရုံးမှာတရားရှင်တွေပြုလုပ်ခဲ့ပါတယ်ဒီမှာသူဦးနီအောင်ပြောတာထည့်ထားတယ်မြတ်ဟုတ်ကဲ့ရန်ကုန်တလားတရားကြီးဟိုတဲ့မြမစကန်အာနာပိုင်ဘုရားအများနဲ့ကတ်ကွက်နေတယ်ဆိုတဲ့အမြင်မျိုးတွေဖြစ်သွားမှာစိုးရင်ပါတယ်တဲ့ကျွန်တော်တို့ကတဲ့ဒီရန်ကုန်တလားတရားနဲ့ပတ်သက်ပြီးတော့ဘယ်တော့မှတရားတိဆောက်ရေးကိုမကွန့်ကတ်ခဲ့ပါဘူးဆိုပြီးတော့ဒါပြောဆိုထားတဲ့အနေထားလည်းရှိရပါတော့ဒီမှာသူပြောထားတာတော့ဒီတရားတိဆောက်ဖို့အတွက်ကိုသူကရေမီတာအရှိဟိုသူကမြင့်ခိုင်းတယ်ပြီးတော့တိုင်တစ်တိုင်ရေလေတိုင်ထားဖို့အတွက်ကိုသူကဖယ်ခိုင်းတယ်ပြမောကြီးတွေဝင်လို့ရှိရင်တိုင်မိမှာဆိုလို့တိုင်မိမှာဆိုလို့ပြီးဝင်လို့မြပဲအခက်အခဲဖြစ်မှာဆိုလို့ဒါတို့တိုင်ဖြောက်ခိုင်းနေနေတာပေါ့နော်ဆောက်လို့ရဘက်ကကြာတော့လေအဲ့လိုတိုင်ဖြောက်တာရယ်ဆိုလို့ရှိရင်ဤပညာမရှိဘူးဒါကမြင်လို့ရှိရင်ဘတ်ဂျက်တွေဘတ်ဂျက်ပို့ကုန်မယ်အဲ့မှာအနေထားမှာနှစ်ခုတော့တို့ဖြစ်နေတာဆောက်လို့ရဘက်ကလည်းပြောထားတယ်နောက်တစ်ခါရန်ကုန်တိုင်းကလွတ်တော်ကုစလေတွေပြောထားပုံရအောင်ဆိုဘတ်ဂျက်ကကျပြီးသွားပြီဒီဘတ်ဂျက်တိုင်းဖြစ်နေပြီဖြစ်တဲ့အတွက်ဒါကိုဒီဇိုင်းထပ်ဆွဲမယ်ဆိုရင်ကျွန်တော်တစ်ခါတစ်ခါဆွဲရင်လေဒါဒီဇိုင်းအကျဉ်းပေါ့နော်ဟုတ်ကဲ့ပါဘတ်ဂျက်ကအများကြီးလည်းကုန်တယ်နောက်တစ်ခါဘတ်ဂျက်ကလည်းအများကြီးထက်တရအောင်မယ်ဆိုတော့နှစ်တည်းတအားနောက်ဆုတ်သွားမှာဆိုပါမယ်ဆိုရင်အနေဒါဟုတ်ကဲ့ပါပြီးတော့အဲ့ဒီတရားတိဆောက်တဲ့ဂျန်ကောဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ terminal port တွေကအများကြီးရှိတယ်အမှ၄-၅ခုလောက်ရှိနေတဲ့ဟာဆိုတော့သူတို့လက်ရှိနေထားမှာတင်မောတွေဝင်ထွက်ဖို့အတွက်ကိုအခက်အခဲဖြစ်နေတယ်အဓိကသူပြောချင်တာတော့ဂျန်ကောစက်မှုစိတ်ကန်စက်မှုစိတ်ကန်ကအဲ့နားမှာရှိနေတဲ့အတွက်ကိုစက်မှုစိတ်ကန်နဲ့တွားပြီးတော့တော်တော်တိုက်ဆိုင်နေရတယ်ဒီဖြင့်ဟုတ်ကဲ့သူတို့ဒီကိုရနာထားတဲ့စိတ်ကန်းတစ်ခုကအပေါ်မှာဆိုပြဿနာမရှိဘူး။အဲ့ဒီနှစ်ခုကြောင့်တို့တော်တော်ကြီးကိုအကဲဖြစ်နေတဲ့ဘော။ဒါတံတားကိုဖြတ်ပြီးမှဒီစိတ်ကန်းကိုရောက်မှဖြစ်တဲ့အတွက်ဒီတံတားနဲ့မလွတ်မှာ။နောက်တစ်ခါတင်မောကြီးတွေဝင်ထွက်တဲ့အခါမှာညိမှာ။ဒါလည်းကျွန်တော်တို့ဒါစိတ်ကန်းအနာပိုင်နဲ့ဒီစိတ်ကန်းဘက်ကပြောတာကလည်းဒါတို့ရဲ့လူလားချက်ပေါ့နော်။တို့ရဲ့အခက်ခဲပေါ့နော်။ဆောက်လို့ရဘက်ကလည်းခုနကကျွန်တော်ပြောချသလိုပါပဲ။ဘတ်ဂျက်တွေကလည်းအကုန်လုံးချပြီးသွားပြီဖြစ်တဲ့အတွက်ဒါတွေကပြန်ပြီးတော့
တော့မယ်ဆိုချက်ကြမယ်ပြည်သူတွေအနေနဲ့ကလည်းအခုလိုမိုးရင်းကာလဆိုရင်ကျွန်တော်တို့ဒါတမန်လေးတွေနဲ့မိုးရဲနေတဲ့ဖြတ်နေကြတာတရားမြန်မြန်စောက်စီခြင်းကြတယ်ဒီဂျားထဲမှာတော့ဒါကိုဘလို့ဆက်ပြီးတော့ညှိကြမှာညှိကြမှာလဲဆိုတော့ဘလို့လုတ်ကြမှာလဲဒါအများပြည်သူရဲ့ဆန္ဒကိုပဲကျွန်တော်ဘလို့သွားမလဲပေါ့နော်ဒါနဲ့ပတ်သက်ပြီးတော့လေကျွန်တော်အခုလာမဲ့ဒီတပတ်အတွင်းမှာပဲဒလားကပြည်သူတွေနောက်တစ်ခါကော်မူကွညံကိုတွန်တီးရပြည်သူတွေစုပေါင်းပြီးတော့ဒလားမြို့မှာတရားအမြန်ဆုံးတိဆောက်ပြီးစနားပြဝဲလို့ပို့လဲရှိနေပါတယ်ခွေရတာအဲ့တော့လည်းအဝတ်ကောင်းတော့ပေါ့သူကျွန်တော်တခုပြောသူပြောว่าစိတ်ဝင်စားဖို့ကောင်းတာကဟိုဘက်ကလူတွေကပြောတယ်အဲ့လိုမလုပ်လို့ရှင်နဲ့တီလဘော်ကိုရွှေ့လိုက်ပါလားတဲ့ဒါတော့ရှင်းပါတယ်သူတို့ကတော့ဒါတာမန်လူရဲတွေ့တာပဲဒါတော့ဖြစ်တင်ပါတယ်ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ဒါဆိုတော့ကိုရန်နိုင်ဆုံးရဲ့ကျွန်တော်ဒါတတိယသတင်းတစ်ပုဒ်ပေါ့နော်ဟုတ်ကဲ့ပါတတိယသတင်းတစ်ပုဒ်ကတော့ကျွန်တော်ကဒါစံတော်ချိန်နေ့စဉ်ရဲ့ကျွန်တော်ငင်းချိန်နဲ့ပတ်သက်တာလေးကိုပြန်သွားလိုက်မယ်ကိုရန်နိုင်ဟုတ်ကဲ့ဟုတ်ကဲ့စံတော်ချိန်နေ့စဉ်ရဲ့ကြောဖို့မှာပါ21ရာစုပြည်လုံးညီလာခံကိုတဲ့ပွဲဖြစ်ယုံလှုပ်ချင်းထက်ရလက်ကောင်းရရှိရမည်ဟုညွှန်မှန်းထားရန်လိုဆိုပြီးတော့တင်ထားတာပါဒါကတော့ဒီ21ရာစုပြည်လုံးကိုတဲ့ဒါနဲ့ပတ်သက်လို့ပေါ့နော်ပြောထားတာကတော့တနိုင်ငံလုံးပြည်ခက်တိုက်ခိုက်မှုရစဲသဘောတူစာချုပ်အရအကောင့်ထဲပေါ်နေတဲ့ဒီ21ပြည်လုံးကိုရလက်ကောင်းရဖို့ညွှန်မှန်းထားမယ်ဆိုပြီးတော့ PPSD အဖွဲ့ခေါင်းဆောင်ကေမျိုးသားစီယုံဥက္ကဋ္ဌဗိုလ်ချုပ်ကြီးစောမှုတူစီဖိုသူကပြောထားတာပါထိုင်းနိုင်ငံချင်းပိုင်းမှာဇွန်လ17ရက်နေ့ကဖြစ်လို့တဲ့ NCA ထိုးထားတဲ့လက်နက်ကိုင်အဖွဲ့စည်းတွေငြိမ်းချမ်းရေးလုပ်ငန်းစဉ်ဥဆောင်အဖွဲ့ပေါ့ PPSD ဆိုတာဒီအဖွဲ့ရဲ့ဒါအစည်းအဝေးမှာအဖွဲ့အမှားစကားမှာထည့်ပြောသွားတာပါဒါဗိုလ်ချုပ်ကြီးစောမှုတူစေဖို့ပြောထားတာတော့ပထမဆုံးအနေနဲ့ NCA အကောင့်ထဲပေါ်တဲ့နေရာမှာအထင်ရှားဆုံးကပြည်တော်စုငြိမ်းချမ်းရေးညီလာခံ21ပြည်လုံးအစည်းအဝေးဖြစ်တယ်ဆိုပေမဲ့တဲ့ဒီအစည်းအဝေးကပွဲဖြစ်ရုံပြစ်လုတာထက်အဲ့ဒီပွဲကနေရလက်ကောင်းနေရရမယ်ဆိုတဲ့ညွှန်မှန်းချက်ထားမှာဖြစ်တယ်အဲ့ဒီမျှော်မှန်းချက်အတွက်အကောင်းဆုံးကြိုတင်ပြင်ဆင်မှုတွေပြုလုပ်ဖို့လိုပါတယ်ဆိုပြီးတော့ဒီလိုမျိုးပြောထားပါတယ်ဒါသူကပဲဆက်ပြီးတော့ပြောထားတာကတော့ခွဲခြားခြင်းနဲ့ချန်လှပ်ထားခြင်းခံရလေရှိတဲ့ကျွန်တော်တို့လူနည်းစုတိုင်းရင်းသားတွေရဲ့လိုလားချက်တွေကိုတဲ့ဒါတကယ်လက်တွေ့ညှိနှိုင်းဖြေရှာဖို့အခွင့်အရေးရလာတဲ့အချိန်မှာ EAO တွေအနေနဲ့လဲတခြားဘွားလူကိုပိုင်အတန်တွေကိုဖော်ပြမခံရသူတွေရဲ့လိုလားချက်တွေကိုယူဆောင်ပြီးတော့ဒါကိုစားပြုဆွေးနွေးပေးနိုင်မှုစ조사မှာဖြစ်ပါတယ်တဲ့သူတို့ဒီကတခြားတိုင်းရင်းသားတွေအတွက်ပါရန်ကုန်စင်ကာပူတောက်ဆိုတာနော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့လိုဥပက္ခပြုခြင်းခံရတဲ့မတူညီတဲ့လူမှုအတိုင်းဝိုင်းတွေဟာလွန်ခဲ့တဲ့ကာလတွေရဲ့အစိုးရအဆက်ဆက်အောက်မှာအခက်ခဲတွေကိုဒါဖြတ်တန်းခဲ့ကြလို့ဖြစ်ပါတယ်တဲ့ဒါကြောင့်ဒီလာခံတပွဲပြီးတိုင်းဒါမြို့သားပြည်လည်တင့်မြေကြီးကိုမှတ်ကြောက်တင်နိုင်ဖို့အတွက်အားလုံးမှာတာဝန်ရှိပါတယ်တဲ့ဒါကတော့ဒီလိုမျိုးပြောတော့တာရှိပါတယ်ဒါ21ကျစုပင်လုံကတော့ကျွန်တော်ဒါမချင်းပနိုင်ကျင်းပနိုင်ခြင်းမရှိသေးတာတနည်းတော့ရှိပြီပေါ့နော်ရှိသွားပြီဆွန်က30ရင်းနေမှာတော့ကျင်းပဖို့အဆုပြုထားတယ်အဆုပြုထားတာပေါ့ဆိုရဘက်ကဟုတ်ကဲ့ဒါဆိုရင်တော့ကိုရနိုင်ဆုံးကျွန်တော်တို့အစီအစဉ်နောက်ဆုံးကတ်တွန်းပေါ့နော်ဟုတ်ကဲ့ကတ်တွန်းလေးနဲ့ကတ်တွန်းကတော့ဒါမြန်မာတိုင်းရဲ့ကြောပုံးကကတ်တွန်းလေးပါကိုရနိုင်ဆုံးရင်ကတ်တွန်းညီစာနော်ကျွန်တော်ဒါတကယ်နာမည်ကြီးကတ်တွန်းဆရာကြီးပါပဲโอเคပါဒီကတ်တွန်းလေးလည်းပဲဒီနေ့ဇွန်လ12ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေဂျာနယ်တွေကကောင်းလို့ရတဲ့သတင်းတွေကိုထုတ်လုပ်ဖတ်ကြားပေးတဲ့သတင်းစာဘဝဖတ်ဆရာစီစဉ်ဒီမှာနေပြီးဆုံးပြီဖြစ်ပါတယ် DVB ကိုအားပေးကြည့်ရှုနေတဲ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ